ตัวจนเราทีวีวีဆိုလို့ရှိရင်ကျွန်တော်တို့ကမစ်ဆင်ဆွဲရပါတယ်ဗျတချင်းတွေအကုန်လုံးကိုမစ်ဆင်ဆွဲတဲ့အချိန်မှာလည်းအရင်excited ไอ้ยูคลีรีบนมาជីပြီးတော့ကျွန်တော်တို့ကမျိုးစိကိုဖန်တီးရပါတယ်ကျွန်တော်ကျွန်တော်เนี่ยမျိုးသမီးမနာနဲ့ဖန်တီးတဲ့ခါကျတော့ဆရာကျော်ကိုဟိုပို့ပေးထားတဲ့ကျွန်တော်တို့ယူကလီတွေကိုကျွန်တော်တို့ကြည့်အဲ့ဒီမှာပါတဲ့မျိုးစစ်ကလေးတွေအတူအထွာလေးတွေတို့ယူရမကင်ရဆိုလဲကင်ရချင်းဆိုလဲချင်းတို့ရဲ့အချင်းယူရတဲ့ချင်းလေးတွေရှိပါတယ်အဲ့ဒီချင်းလေးတွေကိုကျွန်တော်ကနားထောင်ပြီးတော့ ไอ้อย่างนี้ပြီးတော့มาကျွန်တော်တခါလေးကော့ဖရင်လေးတွေကျွန်တော်ချအဲ့သူတို့ဆိုထားတဲ့တီတုံးအတူထွားလေးတပွားလိုက်တာပါကျွန်တော်ကတုံးရယ်ယူရပြင်လေးဆက်တွေလက်စင်ကံတဲ့ဆောင်ကယူပေးတယ်ဝေးတချင်းနေတပုတ်ဖြစ်သွားအောင်အဲတခါဆရာကျော်ကတခါအဆိုပါပါတယ်စာသားတွေထည့်မယ်ဆိုရင်မြို့သူမိမတော်ကစာသားကြီးပါတယ် ဆရာကျော်ကဘယ်ပုံပဲပုံစံလေးတွေကိုဖလိုဟိုဟာရိုက်မယ်ပေါ့နော်အဲဟိုမှာမရေခတ်တယ်ဆိုလဲရေခတ်တယ်ဟိုဟာလေးပေါ့အဲစာသားလေးတွေပုံမှာကျွန်တော်သူ့စာသားရေးပြီးအချမ်းချပြီးပြီးဆိုရင်ကျွန်တော်ဂီတာလေးနဲ့ကျွန်တော်ကအဲ့မှာစပြီးတော့တန်စင်တွေစထည့်ပါတယ်ဘယ်နဲ့လေးနဲ့ ไอ้ท่าบ่อ่ะไอ้หลุบ่โห idea ย่างยะตัวบ่เนาะเสียจอสับพี่แล้วสับยกดิปูไปไล่ได้เนี่ยสับพี่แล้วเราก็ต้องชอบ recording ปีอ่ะทีโหกองเนี่ยมาอะไรดิโหทุกคนแท้ตาบาเลยเราก็มิวสิกโหพันธุ์พี่โหแกอะไรเนี่ยเราก็ต้องเจอ studio มา TV ละมาชื่อ Dazzle Wave studio มาอะตันดิแกพั้นมั้ยสู้เราก็ดรัมตะมาดิเราเชิญหาเลยเรา bass ทีมแม่หลูดิอกงลงบ่เนาะดีกว่าตะมาดิอกงสู้พี่แล้วเราเนี่ยเราเนี่ยตะญาลง ကျွန်တော်တို့ဖန်တီးရတဲ့တခြင်းလေးကိုကျွန်တော်တို့ notes တွေအကုန်အောက်လိုင်းတွေချပြီးရင်ဘယ်နေရာမှာဘယ်လိုဒီမယ်ဘယ်နေရာမှာဘယ်လိုဆိုပြီးကျွန်တော်တို့အကုန်တိုင်ပြရပါတယ်ကျွန်တော်စုပြီးတော့တိုင်ပြီးတော့တီးကြပေါ့အဲတီးကြပြီးတော့နားလိုက်တီးလိုက်တီးလိုက်နားလိုက်ပေါ့စားလိုက်တောက်လိုက်နဲ့ပြောပြဖို့ကောင်းပါလေဆရာကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်တို့လည်းဒီ music ကိုဖန်တီးခွင့်ရတာပေါ့နော်ကျွန်တော်တို့လုံးဝကျွန်တော်တို့ကလည်းဒီကာဗာတခြင်းနေတယ်ပဲကျွန်တော်တို့ကဟိုအတက်မွေးရတာဟိုဒီလိုမျိုးအုံကျူးဖန်တီးလို့ကြတော့လေ